ဒီကနေ့ဒူဒါကဘာကောင်းကျိုးဖြာအစီအစဉ်မှာမိတ်ဆွေစီဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။မိတ်ဆွေစီမိတ်ဆွေကောင်းဆိုတာကိုယ်နဲ့နှစ်ခုတစ်စိတ်ရှိတဲ့လူလို့အရစ္စတိုတဲကတော့ဆိုထားပါတယ်။ကျမတို့ဟာတစ်နှစ်ထက်တစ်နှစ်အရွယ်ရောက်လာတာနဲ့အမျှတွေးဆုံဆက်ဆံရတာတွေလည်းပိုပြီးများလာပါတယ်။အဲ့ဒီလိုဆက်ဆံရတဲ့အချိန်မှာတိယုံကျွမ်းယုံလောက်ပဲရှိတတ်တယ်လို့တကယ်မိတ်ဆွေစီတင်နဲ့လည်းဆက်ဆံရတတ်ပါတယ်။အချို့မိတ်ဆွေတွေကကိုယ့်ကိုပျော်ရွှင်မှုနဲ့စိတ်ချမ်းသာမှုတွေပေးတတ်တယ်လို့အချို့ကြပြန်တော့လေကိုယ့်ကိုဒုက္ခပေးတဲ့သူတွေလည်းရှိတတ်ပါတယ်။ကျမတို့ရဲ့မိတ်ဆွေစီတွေကတော့မင်းယာဟင်းကခင်ယာဆွေမျိုးဆိုတဲ့အတိုင်းကျမတို့ရဲ့မောင်နှမအရင်းနှစ်ထက်ပူပြီးအားကိုးခင်မရတဲ့သူတွေဖြစ်ပါတယ်။အင်္ဂလိပ်စကားပုံတစ်ခုကတော့အကျဉ်တူတီအကြောင်းကိစ္စပေါ်လက်တော့အပေါ်တဟဲဖြစ်ဤထိုသူတီမိတ်ဆွေစီမြည်ဤလို့ဆိုထားပါတယ်။ကျမတို့ဒုက္ခခက်ခဲနဲ့တွေ့နေရချိန်မှာအနားမှာရှိနေပေးတဲ့သူကတာကျမတို့ရဲ့မိတ်ဆွေစီမြည်ပါတယ်။အဲ့ဒီလိုပုံကိုယ်တွေဟာကိုကြိုးမကြည့်ပဲတကယ့်စေတနာတက်တက်နဲ့အကူအညီပေးတတ်ကြတဲ့သူတွေဖြစ်ပါတယ်။ကျမတို့တွေလူလူချင်းပေါင်းသင်းဆက်ဆံကြတဲ့အခါမှာလူအမျိုးမျိုးစိတ်အထွေထွေဆိုသလိုလူမျိုးစုံစိတ်ဓာတ်မျိုးစုံနဲ့တွေ့ကြရမှာပါ။ဒါကြောင့်လူတိုင်းဟာကျင်နာတတ်တယ်အကောင်းမြင်တတ်တယ်ချိုးသားပြူမာစွာနဲ့စကားဆိုကြနိုင်မယ်လို့လည်းမျှော်လင့်လို့မရပါဘူး။ကျမတို့ဘက်ကပဲဘဒုဘုံမဆူကြီးကြီးငယ်ငယ်စင်ရစင်ရချမ်းသာချမ်းသာတဦးချင်းစီကိုအကောင်းဆုံးပြုမှုဆက်ဆံတတ်တဲ့လူဖြစ်အောင်ကြိုးစားကြရမှာပါ။ဘလူလူပဲဖြစ်ပါစေချိုးသားပြူငါမှုကိုလူလားတတ်တာကြောင့်ဘယ်သူနဲ့မဆိုမိစေတငယ်ချင်းဖြစ်ရမှုကိုကိုယ့်ဘက်ကတန်မိုးထားကြောင်းပြပါမိစေဖြစ်မှုကိုလူလားနှစ်တက်ကြောင်းပြဆိုမှုဟာအပြူတဘောဆောင်တဲ့လူရဲ့ပဲဖြစ်ပါတယ်မိကောင်းဆွေကောင်းဆိုတာအမတန်မှရာခဲပါတယ်ဒါကြောင့်မိစေတငယ်ချင်းတွေရဲ့ပြစ်ချက်တွေကိုတီးခံစိတ်နဲ့ခွင့်လွှတ်နိုင်အောင်အသက်နိုင်ဆုံးကြိုးစားပါဒါအပြင်ကိုမိစေတငယ်ချင်းရဲ့မွေးနေ့ကိုမှတ်သားထားပါမိစေတငယ်ချင်းရဲ့မွေးနေ့မှာသူ့အတွက်ပထမဦးဆုံးမွေးနေ့ဆန္ဒပြုတဲ့လူဟာကိုပဲဖြစ်ပါစေဒီကိစ္စဟာအသေးအမွှားလေးဖြစ်ပေမဲ့လို့လည်းစကားအများကြီးပြောပါတယ်ကျမတို့အနေနဲ့စာအုပ်ကောင်းတစ်အုပ်ကိုဖတ်ရရင်ဒါမှမဟုတ်ဇလန်းကောင်းကောင်းတစ်ခုကိုကြည်ရရင်ကိုယ့်ရဲ့မိတ်ဆွေတငယ်ချင်းစီကိုအရင်ဆုံးလက်ဆင့်ကမ်းလိုက်ပါဖင်ကောင်းစားရရင်မိတ်ဆွေတငယ်ချင်းအပေါင်းအသင်းညီတွေကိုကြည်ပြီးတတိယမိရဲ့ဆိုတဲ့မြမစကားတည့်ရရှိပါတယ်ဘဒူမဆူကိုယ့်ကိုတတိယတာကိုယ့်ကိုပူဇော်ပေးတာကိုယ့်ကိုအားပေးစကားပြောကြတာတွေကိုလူလားနှစ်တက်ကြတဲ့သူတွေကြည်ပါပဲဒါကြောင့်ကောင်းတာလေးတွေတွေ့ရင်ကိုယ့်ရဲ့မိတ်ဆွေတငယ်ချင်းတွေနဲ့ညဝေခံစားဖို့တတိယပါလီလာစီဘူးတင်ယူကြရရှိရဆိုရင်လေတူးနဲ့တူးအားပေးပြီးလီလာကြပါတင်ယူကြပါစီဘူးကြပါအခွင့်အရေးသာရမယ်ဆိုရင်အားလတ်တဲ့အလုပ်ပေးရဒါမှမဟုတ်ចောင်းပေးရတီမှာကိုမိတ်ဆွေတငယ်ချင်းတွေနဲ့ခྱི་အတူထွက်ပါပျော်ရွှင်ကြည်နူးစရာကောင်းတဲ့အချိန်တွေကိုအတူတကွခံစားကြည့်ပါဒီနေရာမှာအာဝီမြမဘာသာအစီအစဉ်ကိုကြည့်ရှုအားပေးနာတော်သားစီမိကြတဲ့အမိအဖညီကောင်မောင်နှမများအတွက်မိကောင်းစီကောင်းလေးမျိုးကိုဝေမျှပေးချင်ပါတယ်နမတိကတော့ကျေးဇူးတုံ့ပြန်တတ်သောကောင်းသောစိတ်နှလုံးရှိတဲ့မိဆွေစီနမတ်နှင့်ချမ်းသာအတူစင်ရဲအတူဖြစ်သောမိဆွေစီနမတ်၃အကျိုးစီးပွားကိုပြောကြားတတ်သောမိဆွေစီနမတ်၄အကျိုးစီးပွားကိုအစဉ်ဆောင်လျှောက်တတ်သောမိဆွေစီတို့ပဲဖြစ်ပါတယ်ဒါအပြင်မိဆွေဝိတ္တရာ၅ပါးလည်းရှိတယ်လို့မှတ်သားပူပါတယ်အဲ့ဒါလေးတွေကတော့ပေးကမ်းချင်းမြေကိုနဲ့ရှင်ထားစီးပွားဆောင်ရွက်နှုံးမွတ်ချူတာတစ္ဆာမှန်စီဝိငါထွေဆူထားပါကြောင်းပြင်ဆက်ပေးလိုက်ရပါတယ်ရှင်အားလုံးရှင်လန်းချမ်းမြေကြပါစေရှင်ကျမကတော့Sister Regina Momo Kaima